ဓမ္မချစ်ခင်သူတော်ရှင်များအားလုံးကိုစိတ်နှပြအစင်ထားဝရကျမ်းမာချမ်းသာကြ၍ကောင်းကျိုးချမ်းသာကောင်းကျိုးလူအင်းဆန္ဒမန္တမြများပြည့်ဝပိုင်ဆိုင်နိုင်ကြပါစေ။ကဲဒီကနေ့မှာတော့ဘာသာရေးဘုသူတရရှိဖို့အတွက်မှတ်သားစရာကောင်းတဲ့ပါမောက္ခကျုပ်ဆရာတော်ဘုရားကြီး ဖြေချထားတဲ့ဒါအမေးဖြေခန္ဓာမှာဆရာတော်ဘုရားကြီးကဖြေချပေးထားတဲ့အမေးအဖြေလေးတွေကိုဦးဇင်းတို့တက်တွေတေချာလေးနာယူမှတ်သားပြီးတော့ဘုသူတ္တမြာဘာသာရေးဘုသူတ္တမြာရယူကြရအောင်ပထမမိသားတာကတာရဟန်းတော်မြာလမ်းဘောထွက်ဆန္ဒပြရင်ဘယ်တိတ်ခါဘုန်းနဲ့ညှိလဲဆိုပြီးတော့ မိထားတဲ့မိကုံလေးကိုဆရာတော်ဘုရားကြီးဖြေကြားတာလေအားလုံးပဲနားထောင်မှတ်သားကြရအောင်ပြီးတော့ယုသိစွာမေလျောက်ပါသည်ဖျားရဟန်းတော်များလမ်းပေါ်ထွက်၍ဆန္ဒပြခြင်းသည်မြည်သည့်တိတ်ခါဖို့များနှင့်ညီစွန်းနေပါသည်ဒီမိုကရေစီမေကုံနဲ့တွေ့ ပကာသနိယကံလောက်တာတခုရှင်းပြတော့မြို့ထဲမှာဆန္ဒပြတယ်ဆိုရခါမှာသင်္ကန်းယုံပြီးတော့ဒီဝိနိတိခါဘုမဖောက်ဖြဲ့ရင်တော့ဆန္ဒပြတယ်ဆိုတာနဲ့တော့တိတ်ခါဘုနဲ့ညီဆုံးစရာအကြောင်းရှိဘူးเนาะဆန္ဒကိုထုတ်ဖော်တာအများကိုသိအောင်လုပ်တယ်ဆိုတဲ့နေရာ တခုတော့မှတ်ရမယ်စထရိုက်နဲ့ရိုက်အော့ကိုပွဲအောင်ကြည့်ရစထရိုက်လောက်တာလားရိုက်အော့လားရိုက်အော့ဆိုတာအကြမ်းဖက်တဲ့အဓိကရုံးလောက်တာဖြတ်စည်းတာဟွာဒီယာတွေဖြတ်စည်းတယ်အဲ့ဒါဆိုရင်တော့ရိုက်အော့ကိုခေါ်တာပေါ့ရိုက်အော့မဟုတ်ဘဲနဲ့စထရိုက်စထရိုက်ဆိုတာကြတော့ကိုယ်ဆန္ဒကိုထုတ်ပြရတယ်အဲ့ဒါလို့စထရိုက်ကတော့ဘုမမဲဟန်ကာစထရိုက်ဆိုသူကသူအိတ်နေတာပဲလေ အဲ့တော့စထရိုက်ဆိုတာဆိုရင်ကတော့အပြည့်စစ်စရာတော့အကြောင်းမရှိဘူး။ဥမာတစ်ခုပြောပြရမယ်ဆိုရင်ဆန္ဒပြတယ်လို့ခုခေတ်လို့ခေါ်ရင်ခေါ်ရမှာပေါ့ဆန္ဒထုတ်ပေါ်တယ်လို့ထုတ်ပေါ်တာလည်းပြတာဘာကွဲတဲ့ထင်စကားကလည်းရင်းရင်းကြီးကြီးလေးတုံတဲ့အခါမှာတစ်မျိုးပေါ့နော်အဲ့တော့ ဒီဝဒပြတနာပေါ်လာကနေမှာရှင်သာရိပုတ္တရာနဲ့ယဟန်နေဟာရာဇဂျိုမြို့ထဲမှာဆန္ဒပြကြားဘူးကြလားအဲကြားဘူးပြောပြဒီဝဒကသစ္စာဘုရားကိုဆန့်ကျင်ပြီးတော့သူရာဇဝမှုမကင်းတဲ့အလုပ်တွေလုပ်တော့မှဖရားအသိတယ်ပြီးတဲ့အခါကျတော့ သစ္စာဘုရားရှင်သာရိပုတ္တရာကိုဥဆောင်ခိုင်းပြီးတော့ပကာသနိယကံဆိုပကာသနိယကံပြုခိုင်းတယ်ပကာသနိယရဲ့အဓိပ္ပာယ်ကဘာလို့ဆိုဒေဝရရဲ့သဘောထားနဲ့ဘုရားသာသနာကြံတဲ့ယဟန်ကြီးရဲ့သဘောထားဟာမတူတာကိုထုတ်ဖော်ပြတာဒါလည်းဆန္ဒပြတာနော်ဘယ်လိုထုတ်ဖော်ပြီးရာဇဂျိုမြို့ထဲမှာရှင်သာရိပုတ္တရာခေါင်းဆောင်ပြီးတော့လိုက်ပြောရတယ် ဒေဝရရဲ့သဘောထားဟာအရင်တုန်းကတမျိုးအခုတမျိုးဖြစ်နေပြီဒေဝရလုံးသမ्या ကိစ္စတွေဟာသာသနာနဲ့မဆိုင်ဘူးကျန်တဲ့ယဟန်နေနဲ့မဆိုင်ဘူးဒေဝရနဲ့သာဆိုင်နေဆိုတာထုတ်ဖော်ခြင်းညာပြီးတော့မျိုးထဲမှာလှည့်ပြီးပြောတာရှိတယ်အဲ့ဒါကိုတဏှာဖြင့်ပြောမယ်ဆိုရင်ဒါဆန္ဒပြတာပဲပေါ့အဲ့ဒီလိုပြတဲ့အချိန်မှာပြတာအကောင်းဘက်ကိုဥတည်ပြီးတော့ပြတာ အပြည့်ရလို့ပြောစရာအကြောင်းမရှိဘူးပေါ့ခုနကလို့ right out ဆိုတာမျိုးလို့မိရှုမယ်ဖြတ်စည်းမယ်ဆိုရင်တော့မိရှုတဲ့ဖြတ်စည်းတဲ့အပြစ်ကတော့ရှိတာအဲ့ဒါကြတော့ right out လို့ခေါ်တာပဲဒီ strike ဆိုတာကြတော့ကိုယ့်ရဲ့ဆန္ဒကိုထုတ်ဖော်တာညာတိအောင်ခြေညာတာတော့လှုပ်ရတာအဲ့ဒါလို့လှုပ်ခြင်းကြောင့်ညီသီးတိတ်ခါဘုတ်ကိုညီသီးတိတ်ခါဘုတ်နဲ့ညီဆုံးပါတဲ့နေစေ
ยะสวะพะยาก็ฉิตานยันโนสานะมะปะยาหูสานะปะยาอาวะเต็นเสยโลปัญญาถาทําไม่ရှိหูเออ ถ้าสานะปะยาเนี่ยไม่ใส่หูตั้วละลาเนี่ยใส่เนี่ยปอนเนาะไอ้หลุดตันရှိတယ်အဲမို့ဒီမေးခွန်းကအဲ့ဒါလိုပဲမှတ်အောင်ပါပဲเนาะဒါလွန်ခဲ့တဲ့ 봉지뒤바필로빠산까이니자야다래소라리네빠다삐로샤로비아지메자다고부두다피나타오마타야어에러야한니빠산마까이야우로소라만네디따디야당가나딘나가로두디야당가나딘나가로빠스무베블라네빠산얼루칸나죠딘나빠산까이로딘나지호무베블라네 ဥပုပ်လေးတွေပါဒီမှာပတ်ဆံအလှူခံအဲ့ဒီအလှူခံတာဟိုပတ်ဆံနဲ့ပတ်သက်လို့မြတ်စွာဘုရားကစီကံလုပ်ထားတာရှိတယ်ကပိယကာရကနဲ့ဒီကိုင်မဲလက်ခံမဲဆိုရင်လက်ခံခွင့်ရှိတယ်ပေါ့ဒါကဝီနီးစကားကနည်းနည်းကျဲပါတယ်အဲ့တော့ချင်းချင်းပြောချင်တာကတော့ဘုန်းကြီးတွေဒီဘဝမှာပတ်ဆံကိုင်တဲ့ဘုန်းကြီးတွေများလာတာဘာလို့လို့ဆိုတော့ကပိယကောင်ရှာလို့ပါလို့ပြော ကပိယကစိတ်မချအောင်လေကပိယစိတ်မချရတာတော့ဘုရားရဲ့ဒီအလှူခံဘုန်းထဲအတောင်ပါပါသွားလို့အဲ့ဒါကြောင့်မို့လို့ကပိယစိတ်မချလို့ဘုန်းကြီးတွေပတ်ဆံကိုင်းတာတကယ်ကတော့ပတ်ဆံကိုင်းတာတော့အပြည့်ရှိတာပဲဘာဖြစ်လို့ပတ်ဆံကိုင်းတာအပြည့်ရှိတယ်လဲလို့ဆိုရင်မြတ်စွာဘုရားကိုယ်တိုင်ဟောထားတာရှိတယ်မြတ်စွာဘုရားက ငွေအပ်တယ်ဆိုရင်အားလုံးဟာခွင့်ပြုပြီးသားဖြစ်သွားလိမ့်မယ်တဲ့ဒါကြောင့်မို့လို့ကာမဂုဏ်၅ပါးလုံးအပ်တယ်ဆိုတဲ့အဓိပ္ပာယ်ရတယ်ဆုလိုတာကဘုရားကပစ္စည်းတာအလူခံဝင်ပေးတယ်ပတ်ဆံမလူခံဝင်မပေးဘူးဘုရားလက်ထက်ကတော့မှပဲသင်္ကန်းဝဲထူလိုက်ပါဆိုပြီးတော့ကပိယထံအပ်ထားတာမပေးလို့ဒုက္ခရောက်တာတွေရှိတယ်အဲ့ဒါကြောင့်မို့လို့ကပိယကောင်းနေရှိရင်တော့ပတ်ဆံမကင်ဝဲနေလို့ရပါတ
Kabiya gong shia dwa lu, basang kai ne puji miya dwa ra ba lu. Dhru wa bhi oa ma, no? Ke dhale be, ma da zya ta ku ba be. Ke na ma da zya ta ku ga, shen upa gouda, ta dhage shi ma shi ne. Ta chua le yuku chen ti, shen upa gouda shi ni di de su bhi ro, pyo ja de po. Tari ne pata bhiro siyaro piyaji ta achin jo. Phija me jara ligo bhutu ta phye na yu mata jaya ao. Ashin piya adviro yodhi zara yau thaba. Ashin upa gouda guru miya ji mandage shibata nare madwe buu gong no. Amayichang ya piyo me sen, upa gouda yahanda ha. Mahayana chandari ya si, thirawara chandari maro ma pa. Mahayana chandari ya ro si. Kuchin dhatin cha si de sura ro yodim si. Ayinonga si gare, tamayinonga si de sen, haute. Kuchin diyong jipyatane si de, lo te miro, shen uko yodu de miyo ni jara ro, namwa ye miyo ma khaya zi ne po. Puzo bwe liwe puzo po, yodo te ma miyo ni po. Okay, now to go, Paya Sonno, Sonthara go, Sara ne Padda Biro, Siyara Paya Ji Mejya Da Ligo, Bhutu Da Phe, Nayuma Da Jaya Ao. Siyara Paya, Paya Sonno, Ma Sondi Swamya Go, Lupoko Mya, Sadonde Madalare. Daga, Di Swelanga Beluwa Lara Leso, Sakao Ma Sakao Sura. Bhajang Masakao, Bhajang Sakao Neswa, Nakushim, no? Da Myama Yaswema,
ဘနူဝမင်းကြီးကိုအတော်ထားကအကျဉ်းချထားတဲ့အချိန်မှာဘနူဝမင်းကြီးကစကားပြောလိုက်လို့ရှင်ပါဇက်ကနေပြီးတော့ဟိုအရောင်နေထွက်ထွက်လာတယ်လို့ပြောအခုခေတ်လည်းအရောင်ထွက်တဲ့လူရှိတယ်ချမ်းသာတဲ့လူများအဲ့ဒီလိုဆိုရင်တော့ထွက်နိုင်တယ်အဲ့ဒီဘနူဝမင်းကြီးအရောင်ကထွက်ထွက်လာတဲ့အခါကျတော့အဲ့ဒါမြင်လိုက်ရရင်အတော်ထားမင်းကြီးကဒီစိတ်ထုတ်လန့်မှုတွေဖြစ်တယ်အဲ့ဒါကြောင့်မို့ဒါမဖြစ
ဘာမှဖြစ်เสียအကြောင်းမရှိဘူးနော်ဘာမှဖြစ်เสียအကြောင်းမရှိပါဘူးဘာလို့လဲဆိုဖခင်မတင်ရင်ကတော့နိုင်မစားနဲ့ပေါ့ဟိုကပိယကြီးတယောက်လို့လည်းမလုံနဲ့ဘူးကပိယကအဲ့ဒါဆွန်တော်တင်တာကိုသူနေတိုင်းစားရတယ်နေတိုင်းစားရတဲ့အခါကျတော့ဆွန်တော်တင်တဲ့လူကဒီဖခင်ကိုမောမြတ်မြတ်ထဲတဲ့အခါမှာအဲ့ဒီကပိယကသူကဝက်သားသူနဲ့မတည့်ဘူးတရက်ကျတော့ဝက်သားတော့ထဲတာမြင်တော့အဲ့ဒါကလည်းမတည့်ဘ
Hello, you're the day. Hello, Fiamma Sagging, Madeira, Madone. A jar of two dread of tin ladder. Two sam at the jala. Hello, Romacom, but no. Dajara, who only tell I want, he only tell. Dang, I did a little. Hello, Chilla, that day. Hello, my chit on. Yeah. ဆန်းတော်တင်စားလို့တော့ပါမတော်မဖြစ်ဘူးဘုရားဝေယဝိဇ္ဇာလုတ်ပြီးတော့ဒီဘုရားကဆွန့်လိုက်ပြီဆိုတဲ့အခါမှာတော့စားကောင်းပါတယ်စားကောင်းနိုင်ကဲဘုရားဆွန့်တော်ကိုဘုရားဝေယဝိဇ္ဇာလုတ်ပြီးတော့စားကောင်းပါတယ်တဲ့ဆရာတော်ဘုရားကြီးမိတ်ကြပါတယ်ကဲဒီကနေ့တော့ဒီလောက်ပါပဲကျွန်내မိကုန်းရဲ့အဖြစ်များကိုနောက်ဗီဒီယိုမှာဆက်ပြီးတော့နိုင်ယူမှတ်သားကြားရမှာဖြစ်ပါတယ် အလုံးတော်ဓမ္မချစ်ခင်သူတော်စင်များဘာသာရေးအသိဉာဏ်ဘာသာရေးပုသူတ္တများတူဝါကြ၍အလုံးကိုစိတ်နှပြကျမ်းမှချမ်းသာစွာနှင့်သာသနာအကျိုးကိုစတတ်တဲ့ဘုသေးဘုဆောင်ရွက်နိုင်ကြကုန်သောတရားသိမြင်မျက်နှာပံသို့ဝင်ရောက်နိုင်ကြကုန်သည့်သာသနာပြုသူတော်ကောင်းသူမြတ်လောင်းများဖြစ်နိုင်ကြပါစေ။